ဖြတ်သိမ်းခံနိုင်ရတဲ့ညီညွတ်သောဒီမိုကရက်တစ်ပါတီနှင်းစီပါတီရဲ့ဥက္ကဋ္ဌဟောင်းဦးကျော်မြင့်ကိုငွေရေးကြေးအဖွဲ့စည်းဥပဒေနဲ့လှိုင်မြို့နယ်ရဲစခန်းမှာအထူးစုံစမ်းစစ်ဆေးဦးစီးဌာနကနေတရားလိုပြုလုပ်ပြီးအဖို့ဖွဲ့လက်ကစုံစမ်းစစ်ဆေးနေတယ်လို့မြန်မာနိုင်ငံရဲတပ်ဖွဲ့ကနေသိရပါတယ်။ဦးကျော်မြင့်ကို1990ပြည့်နှစ်မြန်မာနိုင်ငံတော်ငွေရေးကြေးအဖွဲ့စည်းများဥပဒေပုံမှန်80နှစ်2016ခုနှစ်ငွေကြေးအဖွဲ့စည်းများဥပဒေပုံမှန်1000နဲ့အမှုဖွင့်စစ်ဆေးနေတယ်လို့မြန်မာနိုင်ငံရဲတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူရဲမှူးကြီးကျော်သေးဟကမြန်မာနောက်ကိုအတည်ပြုပြောဆိုခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးလှိုင်မြို့နယ်ရဲတပ်ဖွဲ့စကားဘူးရဲမှူးညံထွန်းကိုဆက်သွယ်မေးမြန်းရမှာတော့ဦးကျော်မြင့်ကိုလှိုင်ရဲစခန်းမှာအမှုဖွင့်ထားပေမဲ့စုံစမ်းစစ်ဆေးမှုတွေကိုတော့အထူးစုံစမ်းစစ်ဆေးအဖွဲ့ကစစ်ဆေးနေတာကြောင့်အသေးစိတ်မသိရသေးဘူးလို့ပြောပြခဲ့ပါတယ်။စာတော်လုံးကစစ်တာဆိုတော့လေအပေါ်လုံးကစာတော်လုံးကဒီလိုအမှုတွေကလည်းသူတို့ပဲကသူတို့ပဲကြည့်ပါအဲငွေပြေးဖော်ကြည့်ပုံရတယ်သူတို့အဲမှာကတော့လောကပဲသိသိပဲပဲကျွန်တော်တို့ရဲရတော့ဘာမှမသိရဘူးသူတို့ကတကယ်လို့ဖွင့်လို့တော့လည်းသူတို့ပဲအမှုစစ်တော့လည်းသူတို့ပဲကျွန်တော်တို့ကအမှုဖွင့်ပေးလိုက်ရောမရှိတာကျွန်တော်တို့စစ်တာတီးတာလည်းဘာမှလုပ်ကြမှာတော့မလုပ်ရဘူးဦးကျော်မြင့်ကိုအမှုဖွင့်ထားတဲ့ငွေကြေးအဖွဲ့စည်းများဥပဒေအရဗဟိုဘဏ်ကနေထုတ်ပေးထားတဲ့ခွင့်ပြုချက်လက်မှတ်မရှိပဲငွေကြေးအဖွဲ့စည်းဖြစ်ထူထောင်လောက်ကင်တာအနှံ့ငွေလက္ခဏာတွေကိုပြုလို့ရင်9နှစ်ထက်မပိုတဲ့ထောင်နဲ့ဒဏ်ငွေ3,500ချမှတ်နိုင်ပါတယ်။ဒါ့အပြင်ဦးကျော်မြင့်နေထိုင်ခဲ့တဲ့လှိုင်သာမြို့နယ်မှာလည်းလူဝဲမှုကြီးကြေးဥပဒေနဲ့ထပ်မံအမှုဖွင့်တရားစွဲနိုင်ဖို့ပြင်ဆင်နေပြီးဥပဒေရုံးမှာအကြံပြုချက်တောင်းခံထားကာဥပဒေအကြံပြုချက်ရရှိလာရင်တရားစွဲဆိုသွားမယ်လို့လှိုင်သာမြို့နယ်အရှေ့ပိုင်းရဲတပ်ဖွဲ့စခန်းမှူးရဲမှူးဝင်းဖို့ဦးကပြောပါတယ်။ဦးကျော်မြင့်ကိုပြီးခဲ့တဲ့အော်တိုဘာလတုန်းကမန္တလေးချမ်းအေးတာဆန်မြို့နယ်တရားရုံးမှာလူဝဲမှုကြီးကြေးဥပဒေနဲ့တရားစွဲဆိုခဲ့ပေမဲ့သူနေထိုင်ရမြို့နယ်ဒါမှမဟုတ်ပြန်လည်ဝင်ရောက်လာတဲ့မြို့နယ်ကနေသာလာဝကဥပဒေနဲ့ဆွဲဆုတ်နိုင်မှာဖြစ်တာကြောင့်ချမ်းအေးတဆန်မြို့နယ်တရားသူကြီးကအမှုကိုပိတ်သိမ်းခဲ့ပါတယ်။လက်ရှိမှာဦးကျော်မြင့်ကိုလွန်ခဲ့တဲ့20ကျော်ကမန္တလေးဦးဘုထွန်ကနေထွက်ပြေးခဲ့တဲ့ထောင်ပြေးမှုအတွက်ထောင်နဲ့2နှစ်ကြာခံစေဖို့ချမ်းအေးတဆန်မြို့နယ်တရားရုံးကနိုဝင်ဘာလ12ရက်နေ့ကအမိန့်ချမှတ်ခဲ့ပါတယ်။အဲဒီနောက်ဦးကျော်မြင့်ကိုဒီဇင်ဘာလပထမပတ်မှာရန်ကုန်အင်းစိန်တော်ကိုပြောင်းရွှေ့ချုံနောက်ထားခဲ့ပါတယ်။ဦးကျော်မြင့်တင်ထောင်ခဲ့တဲ့မြန်မာကျောင်းရံကုမ္ပဏီကို1998ခုနှစ်မှာအစိုးရကတရားမဝင်ကြောင်းကြေညာခဲ့ပြီးထောင်ဒဏ်6နှစ်ပြစ်ဒဏ်ချမှတ်ခဲ့ပါတယ်။အဲဒီနောက်ဦးကျော်မြင့်ဟာမန္တလေးအိုးဘုထောင်ကနေထွက်ပြေးသွားပြီးအမေရိကန်၊ကနေဒါစတဲ့နိုင်ငံတွေမှာခိုးလုံနေထိုင်ခဲ့ပါတယ်။အဲဒီနောက်2013ခုနှစ်မှာမြန်မာနိုင်ငံကိုပြန်လည်ဝင်ရောက်လာပြီးညီညွတ်သောဒီမိုကရက်တစ်ပါတီနှင်းစီပါတီရဲ့ဥက္ကဋ္ဌဖြစ်လာခဲ့ပါတယ်။သူ့ရဲ့ပါတီဟာ2020ရွေးကောက်ပွဲမှာကိုယ်စားလှယ်လောင်း1000ကျော်ဝင်ပြိုင်ဖို့စီရင်ပေးခဲ့ပြီး NLD ပြီးရင်ကိုယ်စားလှယ်လောင်းဒုတိယအများဆုံးဝင်ပြိုင်တဲ့ပါတီလည်းဖြစ်ပါတယ်။ဒါပေမဲ့ဥက္ကဋ္ဌဖြစ်သူဦးကျော်မြင့်ဖမ်းဆီးခံပြီးနောက်နှင်းစီပါတီကိုနိုင်ငံရေးပါတီများမှတ်ပုံနေခြင်းဥပဒေနဲ့ညှိစွန်းနေဆိုပြီးရွေးကောက်ပွဲကော်မရှင်ကပါတီကိုဖျက်သိမ်းခဲ့ပါတယ်ခင်ဗျာ။